Hello, mẹ mình là bạn. Mà thì nghĩ cái này là mathematics thì hữu thế sẽ trả lời bạn. Là tại sao cái phân chia sẽ sửa lại khả lý ấy. Nào số video lý bạn, sẽ mở lúc cái này là trả nào số video phải lý sửa lại hữu bà ấy. Thả lý gọi rồi, bắt đầu mà nghĩ là xuyên cái này implicit function lấy cố nó lệ đi sửa lại đi nè. Implicit function cố tông trả lý đó. Bắt đầu ấy, ổ xả lý cố xuyên lý mà bạn. Nama example 31 ni o ti lai me so yin find shaba the equation of the tangent line sama ani le ne yee da le tangent line ye equation ko yee bi ba da so yin sama lo o naw the ma yin so paw la ma tangent line ye equation ya ba ro y minus y1 equal to dy by dx into x minus x1 da so lo tangent line ye equation ko tat paw twa so yin sama lo di dy by dx sama lo ma shi ya me point လေးတစ်ခုရှိရမယ်လို့ကျွန်မပြောဖို့ပါတယ်။ဒါဆိုရင် dy by dx ကိုဘယ်အနေရမလို့ဆိုတော့ to the cup 3a square plus 2y square equal to 2hy plus 23ဆိုရင် implicit function ကို differentiate လုပ်ခြင်းကနေကျွန်တော် dy by dx လေးကိုရပါမယ်။ at the point 3, 2 လေးဒီကျွန်မလိုချင်တဲ့ x1 y1 ရဲ့ point လေးပါ။ဒါဆိုရင်ကျွန်တော်ဒီမေးခွန်းဖတ်လိုက်တာနဲ့ကိုတောင်းရမယ့် equation ကိုသိတယ်အဲ့ဒီ question မှာလိုတဲ့ချက်တွေကိုဘယ်နေရာကဘာရမလဲသိပြီဆိုရင်ဒီပုံစံလေးတွေခက်တဲ့တဲမှာပါတော့ဒါဆိုရင်ကျွန်မတို့အရင်ဆုံး dy by dx ကိုလိုချင်တဲ့အတွက်ကြောင့်မလို့ဒီ implicit function မျိုးကျွန်မကူချလိုက်တယ် implicit function တွေကို differentiate လုပ်တဲ့အခါမှာကျွန်တော် step နှစ်ခုနဲ့သွားရလို့ပြောတယ်ပထမ step ကနှစ်ဖက်စလုံးကို h နဲ့တစ်ပြိုင်နက်တည်းရှိမယ်ဆိုတဲ့အကြောင်းစာလေးရေးလိုက်တယ်အဲ့ဒါရေးပွားရင်သတိထားမယ့်တစ်ချက်လေးကျွန်မပြောထားတယ်y နဲ့ကို differentiate လုပ်တဲ့အခါမှာ power rule combine with chain rule လေးနဲ့ differentiate လုပ်ရမယ်ဒါလေးကိုသိထားရမယ် okay ဒါဆိုရင် 3h square ကတော့ရိုးတန်းဆိုတော့ power ရှေ့ချ power တင်းထုတ်လိုက်တော့ 6h ဆက်မပြောတော့ plus 2i square ဒီ y ကိုရှေ့တော့မှာဒါဆိုရင်ဆက်မရှေ့ပါပြောခဲ့ power rule combine with chain rule နဲ့သွားမယ် power rule ရင်လာလိုက်တော့ power ရှေ့ချလိုက်တော့နည်းနည်းလေး 4y ပေါ့ဒီ holy wine လေးကို chain rule နဲ့ရှိတော့ dy by dx ညီညာချင်း 2 x နဲ့ y နဲ့ဒီမြောက်ထားတာ product rule ရှေ့ထားနောက်ရှေ့အပေါင်းနောက်ထားရှေ့ရှေ့အပေါင်း23ရတော့ constant လို့0ရတယ်ကဲဟုတ်လားမဟုတ်လားကြည့်အောင် 3x square ကိုရှိတော့ 6x 2y square ကိုရှိတော့ဇာမ power ရှေ့ချ power တက်လိုက်တော့ 4y chain rule နဲ့ရှိတော့ dy by dx နဲ့လေးကိုပြင်မှာထုတ်ထားလိုက်တယ်ဆင်မတော့ x နဲ့ y နဲ့ကိုအမြောက်ရှိနေရှိနေဆိုပြီးတော့လေးတောင်ခွင့်ခတ်လိုက်တယ်ရှေ့ထားနောက်ရှေ့အပေါင်းနောက်ထားရှေ့ရှေ့33 constant ကိုရှေ့လိုက်တော့0ဟိုဆင်မပြောခဲ့တဲ့အတိုင်းလေးပဲဒါဆိုဒီနှစ်လေးရဝင်ရအောင်ပါပေါ့ 6x ကဒီတိုင်းရေးမယ် 4y dy by dx ကလည်းဒီတိုင်းလေးရေးမယ် 2x ကဝင်ရလိုက်တော့ 2x dy by dx ဒါလည်းဒီတိုင်းရေးမယ် y dx by dx က1ရတယ်0ဆိုတော့မရေးတော့ဘူးဘယ်တော့ဒါရှင်းလိုက်တယ်ဒီဝိုင်း step 2နေနဲ့ dy by dx တွေကိုညီညာချင်းရဲ့တစ်ဖက်ဖက်မှာစုပါလို့ပြောတယ်ဒါဆိုတော့ဆီမှာဒီ 2x dy by dx ကိုဘယ်ဘက်ကိုပို့လိုက်မလဲ 6x လေးကိုညာဘက်ကိုပို့လိုက်မယ် 4y dy by dx minus 2x dy by dx 2y minus 6x ဆီမှာပြီးဝိုင်းထုံးစံတိုင်းမှာ dy by dx တွေပုံထုတ်လိုက်တယ်ပြီးတော့ရတော့နှစ်ခုကမြောက်ထားတဲ့ 4y minus 2x ဒီဘက်ကိုလာပြီးတော့စားလိုက်တယ် okay ကျမအမှန်တန်လို့ကျမ dy by dx ကိုရသွားပြီ။ဒါဒီ dy by dx ရဲ့ function ပဲရတယ်ရ။ကျမက function လို့ကျနာမဟုတ် value တန်ဖိုးလို့ကျနာ။တန်ဖိုးလို့ကျနာဆို holy point လေးမှာရှာလိုက်အောင်မယ်။ဒါဒီ dy by dx ရဲ့ function ပဲရှိသေးတယ်။တန်ဖိုးလို့ကျနာဆို holy 3, 2ဆိုတဲ့ point လေးမှာဆိုရင်ဒီ dy by dx ဆိုတဲ့ function ကြီးကဘယ်တန်ဖိုးရှိတယ်လို့ရှာလို့ရတယ်။ဒါဆိုရင် 3D x ညာမှာအစားသင့်မယ်။2D y နေရာမှာအစားသွင်းလိုက်မယ်โอเคကြည့်လိုက်ဆီမှာဒီမှာရေးပြထားတယ် at 3, 2ဆိုရဲ point လေးမှာ dy by dx ကိုဆီမှာရှာပြရတယ် y ကိုတွဲရင်2တွေတွင်းတယ် x ကိုတွဲရင်ဆီမှာ3တွေတွင်းတယ်ဟိုဟိုရှင်းတရှင်းရှောက်ရှင်းလိုက်တာ minus 7ရပါတယ်ဒါဆိုရင် holy 3, 2ဆိုရဲ point လေးမှာ holy slope တန်ဖိုးလေးတွေ minus 7ရတယ်ဒါဆိုရင် dy by dx ကတန်ဖိုးလေးရပြီ point လေးတစ် point နဲ့ရှိရင်ဆိုရင်ဆီယမ်မလိုချင်တဲ့ equation of the tangent line at 3, 2ဆိုတဲ့ point လေးမှာရေးလို့ရပြီ
So then you need to y minus y1 equal to dy minus dh into x minus h1. x1 is 3 term, y1 is 2 term, dy minus dh is minus 7, so that's the more detail I mean. Minus 7 is when you have minus 2 divided by y equal to minus 7 h plus 23. Look at the equation of the tangent line here, Dobby. B-Dobby. Implicit fashion go below differential look at me so I will clearly see it. And I will don't charge the equation of the tangent line below him so I will some of the sentence is all like that. Okay. Yeah, me look. Samaka, Yungji, Wari, that's it. Now, some to both what I am or no. Is a 31 below, is a 32. If the a square minus y square equal to 25, so we have some implicit function it could be fine. So I shall d square 1 by dA square, that is higher order derivative of Shakina. Tama Bosaka implicit function or don't you be the equation of the tangent line in Kaina. Implicit function or don't you be the higher order derivative of Shakina. A moment to them, so Maru, the fashion lome, fashion level chai like. Implicit function mode, some of step na kuna tha me, tamano step ka ro, differentiate with respect to h on both sides ya twa lite. Rasa in differentiate to me, a square o shi yin, 2h minus y square o shi yin no, sema piyabu ya tin mare, power root combined with chain rule na twa me, power root na twa lite do, power shi cha power tino lite do, 2y, chain rule ya dy by dh, yin ya jin, na sa ngao shi do, 0 โอ้ยันเลยถ้าสมมุติดีไว้มาดีสละสุจะมาลงตะลงเนี่ยชื่อจะมาทุ่ยชุบก็ตัวได้ไม้นัส 2y dy minus dh minus 2a นั่นน่ะนั่นน่ะจีนั่นน่ะนั่นน่ะจีเนาะแล้วสุดดีไว้มาดีสอีควอทูเอ็กซ์บายวายสมมุติดีไว้มาดีสละฟันดาเมนทัลเดอริเวทีฟเลยเหรอยาตัวนี้ตัวฟันดาเมนทัลเดอริเวทีฟรู้จะมาหมดปุ๊บสมมุติเราไฮเออร์ออเดอร์เดอริเวทีฟรู้จะมา อ่าส่วนใหญ่มาบ่ดีไว้มาดีเอชโคทัชเชยไลน์เนี่ยติงเกตากาดีสแควร์วายมายดีเอชโคဖြစ်သွားမယ်။ရပါချမ်း။ညာဘက်ချမ်းအေးစ်ပိုင်းဝိုင်းဆိုတော့အစကိုရှန့်ရူတုံးမှာပေါ့။ကိုရှန့်ရူကခြေထားဝေရှိနှုတ်ဝေထားခြေရှိပိုင်းခြေစကွဲမှန်ပြီလား။ခြေထားဝေရှိမိုင်းနပ်ဝေထားခြေရှိပိုင်းခြေစကွဲ။အဲ့လိုလေဒီအေးစ်ပိုင်းဒီအေးစ်ကဝမ်းအေးစ်ကအေးစ်ဒီဝိုင်းမာဒီအေးစ်ညာမှာဘာလဲစားသွင်းလိုက်
ဒါလေးကိုဖြည့်ရှင်းပြီးဝိုင်းကိစ္စပြတ်ပြီအပေါ်မှာပိုင်းကျင်ကြီးတော့ဆင်မဝိုင်းနဲ့ပိုင်းကျင်ကြီးမယ်မျက်စိနောက်မှာဆိုလို့ holy wise square ကိုပြောင်းမြန်လန်တက်လိုက်မယ်ရှင်းတာတော့တိုက်လို့ရှင်းပါတော့ပိုင်းဝင်မှာပိုင်းကျင်ကြီးလိုက်တော့ဆင်မတို့ဝိုင်းကိုကြီးလိုက်တော့ y square minus a square ပိုင်းကျင်ရော y holy wise square အောက်မှာ y ရှိရင်ဆိုပြောင်းမြန်လန်လိုက်တော့1 by y square အောက်အောက်ချင်းမြောက်ပေါ်ပေါ်ချင်းမြောက်တော့y square minus a square by y cube ဒီတိုင်းထားလိုက်လည်းရတယ်ဖက်ဆောင်ဆရာတိုင်းရှင်းနေလည်းရတယ်ဆင်မတော့မရှင်းကျင်တော့ဒီတိုင်းပဲထားလိုက်တော့ဒီတော့ဒီ implicit function ကိုအသုံးပြုပြီးတော့ higher order derivative ကိုရှာလိုက်ပါတယ်လည်းလည်းလေးပါဒါဆိုရင်ဆင်မက grade 11မှာဒီ method of differentiation ဆိုတဲ့အခါမှာကျွန်တော်တို့သဘောတရားတွေအကုန်လုံးပြီးသွားပြီဒါဒီနောက်ဆုံး example လေးပေါ့နော် 32 implicit function ကိုအသုံးချပြီးတော့ tangent equation ရေးတဲ့ဒီမှာ higher order derivative ရှာတယ်ရမယ်လို့အားလုံးကိုယုံကြည်ပါတယ်။ဒါဒီနေ့ဆိုရင်ဆရာမက grade 11ရဲ့နောက်ဆုံးခန်းလေးပြီးပြီ။နောက်ဆုံးပိုင်းလေးလည်းပြီးသွားပြီဆိုတော့ grade 11နဲ့ပတ်သက်တာအားလုံးပြီးသွားပါပြီ။ဒါဆိုရင်ဒါလေးကိုလိုက်ကြည့်ပြီးတော့အထိုင်လျက်အားဖြင့်တော့နားလည်သွားမယ်ရသွားမယ်လို့ဆိုဆရာမကယုံကြည်မျှော်လင့်ပါတယ်။ဣတကုခတယခတမြမှာအားလုံးနဲ့ဘေးအန္တရာယ်ကင်းရှင်းကြပါစေလို့သမောင်းကောင်းတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်